rồi được. PRP là PRV rồi rồi thì Andhra Andhra Pradesh mà Pradesh đúng nhau vậy Hey bạn go. lấy bàn ngủ Nam mô Bổn Sư Thích Ca Mâu Ni nhắm mau kêu bài à chứ Phật. Chùa ngã. ở chung hả Yeah, đi nhà tiền đang gà đi hủ đó. đang gà tí hủ đó Trên nam nhà tông ba nè. nam nhà tu mà Yên gà ngã ba sĩ đó. Inga ngawa shi do. Tỳ la đồ miệng Tỳ la đồ nhẹ. tất cả bộ đồ cố Tỳ kha bộ đồ cũ. trên tông khai yêu Tỳ lâu khai yêu. ao tỳ bà y Tỳ tỳ bà y. xem thầy à Tỳ áp bà mà tỳ nát tâm bà tỳ ta Ama bani va xem phía. mình bây giờ vậy chẳng đạo đó ý địa bồng nhà nè thì em nhận ra cho này bà bí cho này mình bị đưa gỡ mong đồ mê xin đi ý quý bà thân là xuân đi mẹ xa tình tình cha bí đồ mà phía bà đi cho này mà xa tình bí đồ mình bị đưa đưa đi hả quý bà thân là thì em nhận xin bà bó mẹ ở đâu cha đồ mà phía bà đi. Đây là giáo đồ bia chí mệnh tà đẹp sạc gà lì xì bà đẹp linh gà sông bò lì xì bà đẹp đà nà lâu tà bì sông gà bì lì hoa ếp bè lù bì quê hù sì huê xùm bì nít tình bà á yà bì đọ mà nì nè tì là lâu tà bì sông gà bì lì hoa ếp bè lù bì quê hù sĩ huệ xuân bia nít tình ba aya bi đô mà nì nè tâm ta lao ta bi sông gà phiền lì hoa ếp bê lù bì quê hù sĩ huệ xuân bia nít tình ba aya bi đô mà nì nè vipadana bhavana bi sông ba mạ lì hoa ếp bê lúc bị quê hụ sẽ về xuân bia nít tình bà á yá yuí tà ní yá mì cho đàn huyền bió nhá tù đô đô bó rô bà đà đông là bà nà chông yá lù phía vì mô tì kết cụ yáu lê khu kà vì bà tà nà gù kà kà bó bụ mà mì nì tà lê đi xà rô bia chì sâu mà ô à đà bì tà đê sáng bầu lì phía bà đi. Đà nà lâu tà bì sông gà phía. Lì hoa ếp bè lù bì quê hù. Sì huê xuân bia nít tình bà. Á yà bì đọ bà nì lì. Đà nà gà mù kù tù đi à lì. Lâu yông nè. Cô gù mà chín nà nè. Bà lù lì xù lù xì. Đà nà cao mô cụ tù tì hà lông bè sù yè. Tì bè bò mà lè bè xìm bì dè. Nông thân tà lè xìm bì dè. Đà yò tù kì tù. Xào xì xì nà yì nè. Xào xì dè bò à rèng mà lè. Thè tàn chà chà nè. Nì nà yà xì dè. Hà tù lò kù yà xì thè mà. Tì tà nà. Đà nà đi nít xin bí lâu lưu, đà nà đi ác công lưu sư bí đọc. Mì lì ở bí đọc mì nì nè, đà nà nè, chì nè bí, chết đàn nì đàm yô, mà phía bá xì nè. Tì là lâu tà bí sông gà phiền, lì hoa ếp bè lù bì quê hù, sì huê xuân bia nít tình bà, á yà bí đọc mì nì nè. Tì là yù đê bọ nòm. Ủa bông đi xô lợi xì ủa bông tì là đi xíu đi. Ngà đà nà đi bí lâu đi, tì là đi lê, sao tì đi. Tì lâu đà nà bí yông tì là sao tì yông nè, chín nà nì đà mì mò hô phê nè. Ủa bà tà nà bó bó lê, lù á bà đi, đà chào đà nà tì là.
ပြေလုံနေယုံနဲ့လဲကိုကိုမချင်တတ်ပါနဲ့ရှက်တန်နာမျိုးမဖြစ်ပါစေနဲ့တမထလောက်သာပြေဆုံးကားဖြင့်လေးဝအပယ်လွတ်ပြီးကွယ်ဟုစိတ်ဝဲရှင်ပြနှစ်သိမ့်ပအာရပြီးတော့မနေနဲ့တချို့ဟာဒါနာပြုရတယ်မဟုတ်ဘူးတီလာစောက်တည်ရတယ်မဟုတ်ဘူးတမထတရားတွေအာခေါင်စွာနဲ့လှုပ်တယ်တမထပြန်ပါဝါဒနာကြီးကြတယ်တမထတရားတွေအာထုတ်တယ်ပေါ့ဝိပဿနာတရားတော့မရှိနိုင်နေစဉ်ဗုဒ္ဓံတို့တိတိတွေပွားတယ်မေတ္တာတွေပွားစေကိုတည်ငြိမ်အောင်ထားပြီးတော့တမထလုပ်တည်နဲ့ပျော်မွေ့တယ်ဒီလိုတမထလုပ်တည်လုပ်မယ်ဆိုလို့ရှိရင်လည်းပဲနိုင်ရသတိတို့ရောက်ရှိနိုင်တာပဲအပေတကာပိတ်စီတယ်ပေါ့နော်အပေမကြဖြစ်နဲ့ကောင်းရသတိတို့ရောက်ရှိနိုင်တယ်တော်တော်တဲ့ဒီလိုတမထလုပ်ငန်းနဲ့လည်းရက်မနေနဲ့တမထဆိုတာလမ်းစဉ်တစ်ခုပဲဘန်းတိုင်မဟုတ်ဘူးအဲ့တော့ဦးဇင်းတို့တည်းကဖန်တိုင်ကိုသွားကြရမှာတမထမှာရက်တန့်သွားတာမျိုးမဖြစ်ရအောင်တမထပျော်ပျော်တာမျိုးမဖြစ်ရအောင်တမထတရားတွေအားကောင်းစွာနဲ့လုပ်မယ်ဆိုရင်ဇန်ဖေးညင်နေရစီနိုင်တယ်လို့ဒီလောက်ပဲကျင့်တဲ့ရက်တန့်လိုက်မယ်ဆိုရင်တော့သူ့ရဲ့လမ်းဆုံးဟာဇမဘုံလောက်ပဲရှိပါနဲ့ဟိုကျင့်နာကျင့်တည်ခြင်းတရားကနေမလွတ်နိုင်သေးဘူးဒါကြောင့်မတမထတရားတွေတော့အကောက်အောင်လောက်ရမယ်ပေါ့နော်လောက်ပြီးတော့ပြီးစေဝိပဿနာဆင်ခြင်ပြီးတော့ရှုကိုရှုပေးရမယ်မြတ်စွာဘုရားလေးပဲတပါတိန်ဖိတ်ကွေဘာဝေတတမဟိတောယထဘူတံသာနာတိခြေသားတို့တဲ့တမာတိရှိဖို့လိုအပ်တယ်တမာတိကိုထူထောင်လို့ဒီလိုမိန့်ကြားတာရှိတယ်အဲကြောင့်မဟုတ်တဲ့တော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်တယောက်ဟာလုံလောက်သောတမာတိရှိနေဖို့တော့လိုအပ်တယ်။တမာတိမပါဘဲနဲ့ဝိပဿနာရှုလို့မရဘူးလားလို့ဆိုလို့ရှိရင်ရှုလို့ရပါတယ်။ရှုလို့ရပြီမဲ့ပေါ့မြောက်အောင်မြင်ဖို့အချိန်နေကြတယ်။ပြင်ပန်းရတယ်။ဘာလို့လဲဆိုရင်တမာတိမရှိလို့။တမာတိမရှိတော့ခေါင်းခေါင်းမုံမုံကြက်ကြက်နတ်နတ်မမြင်ရအောင်အဲ့တော့ဓမ္မတိတူတောင်ပြီးမှဝိပဿနာရှုတော့ဘာနဲ့တူတာလဲလို့ဆိုတော့မှန်ပြောင်းတက်ပြီးတော့ရှုခင်းတွေကိုကြည့်တာနဲ့တူတာပဲမှန်ပြောင်းနဲ့ကြည့်လိုက်တဲ့အခါမှာကြည်လင်ပြသစွာကြကြနနတဲတဲကွဲကွဲတွေ့ရတာမှန်ပြောင်းမပါတော့သိပြီးတော့တဲတဲကွဲကွဲမမြင်ရဘူးအဲကြောင့်မို့ဓမ္မတိပိကွေဘဝေထဓမ္မဟိတောယတာဘုဒ္ဓံသာနာတိจิตာတို့တဲ့တမာတိထူတောင်းပါတမာတိထူတောင်းမယ်ဆိုလို့ရှိရင်ယုတ်တရားနံတရားတို့ရဲ့အဖြစ်ပြက်တွေကိုကြကြနာနာနဲ့မြင်နိုင်တွေ့နိုင်တယ်ဆိုပြီးတော့မြတ်စွာဘုရားဟောခဲ့တာရှိတယ်တချို့ကဒါအောင်နားမလားနားမလဲတဲ့အခါမှာတမထာတွေလုံနေတာချိန်ကုန်တာပဲတမာတိထူတောင်းနေတာချိန်ကုန်တာပဲတို့ဝိပဿနာပဲရှုမယ်ဝိပဿနာပဲရှုမယ်ဝိပဿနာသာအဓိကမဟုတ်လားဆိုရင်အဓိကပါတို့တော့ဝိပဿနာကြီးရဲ့တမာတိမပါဘင်းနဲ့ရှုတော့ရက်တွေလာလေနှစ်တွေတာကုန်လာခဲ့ပြီပေါ့ဘာမှမထူကြဘူးပေါ့ဒီပုတ်သေးကပဲဒီပဲတနေ့လာလေဒီစိတ်ဒီစိတ်သာတနေ့လာလေဒီစိတ်ဒီစိတ်သာသပင်းတွေကျူပြူသွားတယ်ကျွန်နာတွေထိုင်အသက်ရွေးတွေကကြီးသွားတယ်ပေါ့ဘာမှပြောင်းလဲမသွားဓမ္မတုကဓမ္မချမ်းသာကိုလည်းကံစားရတာမျိုးတွေမရှိဘူးပေါ့။ဘာကြောင့်လဲပေါ့နော်ဓမ္မတိလုံလောက်တို့ဓမ္မတိလိုအပ်လို့ပဲ။ဒါကြောင့်မို့ဓမ္မတိချက်ချနနတူထောင်ဖို့လိုအပ်ပါလေပေါ့နော်ဓမ္မတိတူထောင်တဲ့အခိုက်မှာလဲသမထဘိုင်းမှာစိတ်ကိုကြည်လင်ဝမ်းမြောက်စေတဲ့အရာတွေရှိတယ်။ဘုရားတွေပူရတာတွေပါမယ်ပေါ့။ကနာကိုယ်တဲ့နမိတ်ထဲတဲ့အခါမှာနမိတ်ရဲ့သဘောတဘာဝတွေတွေ့တဲ့အခါမှာဒါကိုသဘောကျနှစ်ချိုက်တာတွေပါမယ်။နောက်ဇံလန်းဖိညင်လန်းတို့တွားတဲ့အခါမှာဇံဖိညင်တွေပေါ်မှာနှစ်သက်ဆွဲထန်းတာတွေပါမယ်။ဒါလောက်နဲ့ရက်တက်နေဖို့မဟုတ်ဘူး။ဒ
ဒီလိုကြကြနန္နဓမ္မတိတိအားကောင်းစွာနဲ့ထူထောင်ပြီးပြီဆိုရင်တော့ဝိပဿနာသူကုပြောင်းရပါမယ်။ဒါဟုတ်ရွယ်ပြီးတော့မှသမထလောက်သာပြည့်စုံကာဖြင့်လေးဝအပေလွတ်ပြီးွယ်ဟုစိတ်ဝယ်ရှင်ပြနှစ်သိမ့်ပအားရပြီးတော့မနေနေတဲ့ကြတန်းဝင်မြော်များသူတော်တို့ဘုဒ္ဓဘာသာတုံးလပ်ပါ၌တဲ့ကြုံရလူဖြစ်ဝိမု ക്തി ခေကိုရောက်လေခုကဝိပဿနာကိုခါခါပွားဖို့မမိနေတဲ့ကြတန်းဝင်မြော်များသူတော်တို့ဘုဒ္ဓဘာသာတုံးလပ်ပါ၌ကြုံရလူဖြစ်ဝိမု ക്തി ခေကိုရောက်လေခုကဝိပဿနာကိုခါခါပွားဖို့မမိနေတဲ့နော်မြတ်စွာဘုရားတွေ့ကြုံရခဲ့တဲ့မြတ်စွာဘုရားရဲ့သာသနာကြောင့်ကြီးနဲ့တွေ့ရကြုံရတဲ့အခိုက်အတန့်မှာဝိမု ക്തി ယုဂခေတ်ကြီးနဲ့ကြုံတဲ့အခိုက်အတန့်မှာဝိပဿနာတရားတွေပွားများအထောက်ပို့ရာမမိပါနဲ့ပေါ့နော်အဲ့တော့နားလည်အောင်ပြောမယ်ဆိုရင်ခေတ်က၅မျိုးရှိတယ်ပေါ့နော်ဝိမု ക്തി ယုဂခေတ်တမာတိယုဂခေတ်တိလာယုဂခေတ္တသုတ္တယုဂခေတ္တဒါနယုဂခေတ္တလို့ခေ၅မျိုးရှိတယ်ပေါ့အဲ့တော့ဒီခေ၅မျိုးကိုဘယ်လိုပြောမလဲဆိုရင်နံပါတ်1ဝိမု ക്തി ကယုဂခေတ္တဆိုတာဝိမု ക്തി ယုဂခေတ္တဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်စံတဲ့နေ့ကနေစပြီးသာသနာနှစ်900အတွန်းသာသနာ900အတွန်းမှာဖြစ်ကြတဲ့ရဟန်းရှင်လူတို့ကိုဒါဝိမု ക്തി ယုဂခေတ်မှာလူဖြစ်တယ်လို့သတ်မှတ်တယ်။ရသဗျာပရိနိဗ္ဗာန်စံတဲ့နေရာနေစပြီးတော့သာသနာနှစ်900အတွင်းမှာဖြစ်ကြတဲ့ရဟန်းရှင်လူတို့ရဲ့စိတ်တစိတ်တွေဟာပရမတ္တတရားကိုသာအယူများပြီးတော့အာထုတ်ကြတာများတယ်။အဲဒါမြတ်စွာဘုရားပရိနိဗ္ဗာန်စံတဲ့နေရာနေသာသနာနှစ်900အတွင်းမှာဆိုလို့ရှိရင်ဝိပဿနာတရားတွေကိုတတ္တဝိရိယတွေနဲ့အားကောင်းစွာအားထုတ်ကြလို့မို့မက်ဖို့ဖို့ဝင်မက်ဖို့နိဗ္ဗာန်ကိုရသွားကြတဲ့ပုဂ္ဂိုလ်ကြီးများတယ်ဒီလိုမက်ဖို့ဖို့ဝင်မက်ဖို့နိဗ္ဗာန်ကိုရသွားကြတဲ့ပုဂ္ဂိုလ်ကြီးများသောခင်မို့ဝိပဿနာတရားကိုအဓိကလိုက်စားပြီးတော့ဘဝများအားထုတ်တဲ့ခင်မို့ဝိမု ക്തി ယုဂခေဆိုပြီးတော့ခေါ်တယ်ပေါ့နော်ဘုရားပရိနိဗ္ဗာန်စံတဲ့နေ့ကနေသာသနာနှစ်900အတွန်းလူဖြစ်ကြတဲ့ရဟန်းရှင်လူတို့ဟာဝိပဿနာတရားကိုပဲတည်တည်မဲမဲဆွေးနွေးပဲကြီးစွာနဲ့အဓိကထားအားထုတ်ကြလို့ဝိမု ക്തി ယုဂခေတ်။နောက်သာသနာနှစ်900ကနေနှစ်1000ထွန်းပါလူဖြစ်ကြတဲ့ရဟန်းရှင်လူတို့ရဲ့စိတ်တွေကတော့ဘာပဲအဓိကထားအားထုတ်ကြတယ်လေဆိုရင်တမက်ထတရားကိုအဓိကအားထုတ်ကြတာများတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်မှာပြန်ကြည့်မယ်ဆိုရင်သာသနာနှစ်900နေနှစ်1000အတွင်းမှာဆိုရင်မြေရှို့မိုးပြန်စံတကောအပင်ကြီးနေရတဲ့ပုံကိုယ်ကြီးတော်တော်များများတွေ့ကြရတယ်ဒါကြောင့်မို့တမာတိယုကခစ်လို့သတ်မှတ်တာတချို့လူပုံကိုယ်ကြီးဆိုလို့ရှိရင်ကောင်းကင်ပါသံပင်ရရတဲ့ယတိယဟန်ဒီပြန်နေလို့မို့နေရောင်နေကွယ်နေတယ်ပေါ့နော်နေရင်မထိုးလို့တောင်းမှဒါသန္ဒနာမှတ်တမ်းဒီမှာတွေ့ကြရတယ်ပေါ့ဒါကြောင့်သန္ဒနာနှစ်900ကနေစပြီးတော့နှစ်1000တော့မှာရဟန်းရှင်လူတို့ရဲ့တန်တန်မှာသမထဒီအဓိကအားထုတ်ပြီးတော့ဇံအပင်ရနေရမြေရှုမိုးပြန်နိုင်တဲ့ပုံကိုယ်ကြီးအများသည့်အတွက်မို့အဲ့ဒီခေတ်ကိုတမာတိယုဂခေတ်လို့ခေါ်ပါတယ်။နောက်တီလာယုဂခေတ်ပေါ့နော်။တီလာယုဂခေတ်ကတော့သာသနာနှစ်1000ကနေ1500တွန်းပါလူဖြစ်ကြတဲ့ပုဂ္ဂိုလ်ကြီးရဲ့တန်တန်ပါဝိပဿနာတရားကိုလည်းပဲဒီပုဂ္ဂိုလ်ကြီးအာမထုတ်ကြအောင်။တမထာတရားကိုလည်းပဲလိုက်ပြီးတော့အာမထုတ်ကြအောင်ဆိုလိုတာကတော့တရားမထုတ်ကြဘူးပေါ့နော်သာသနာနှစ်1000ကနေ1500အတွင်းမှာဖြစ်ကြတဲ့
ပုဂ္ဂိုလ်တွေကဘာလို့ပဲအဓိကထားပြီးတော့ဘဝမှာဘဝကိုတည်ဆောက်ကြတယ်လို့ဆိုလို့ရှိရင်ကိုကျင့်သီလတရားကိုသာလင်အဓိကထားပြီးတော့တည်ဆောက်တာများတယ်ပေါ့နော်ကိုကျင့်သီလကောင်းတဲ့ပုဂ္ဂိုလ်တွေများကြတယ်ပေါ့နော်သာသနာ1500ကနေ1500အတွန်းလူပြကြတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေဟာတဲ့ကိုကျင့်သီလကိုပဲအဓိကထားပြီးဒီจาติအတွက်တီလာယူကခေလို့ခေါ်ပါတယ်။နောက်နံပါတ်4ကတုတယူကခေသာသနာနှစ်1500ကနေစပြီးတော့သာသနာနှစ်2000တိ1500မှာနှစ်2000တိကိုတုတယူကခေဆိုပြီးတော့ခေါ်တယ်။အဲ့ဒီခေမှာလူဖြစ်ကြတဲ့ရဟရှင်လူတွေဟာဝိပဿနာတရားလည်းမလိုက်စားဘူး။တမထာတရားလည်းမလိုက်စားဘူး။သီလကိုလည်းအဓိကပဓာနမထားဘူး။သုတယုကခေလို့ဆိုတဲ့အတိုင်းဇာဘိပရိယတ္တိတက်ကြွဖို့ရတာလေ။အဓိကပြီးထားပြီးတော့မှကြိုးစားပွားများအထုကြလေပေါ့နော်။တကယ်ပဲအဤသာသနာ1500တွန်းမှာဆိုလို့ရှိရင်တကယ်စာတတ်ပြီးတတ်ပုဂ္ဂိုလ်ဒီယဟန်တန်ဃာတွေထဲမှာရောလူပုဂ္ဂိုလ်ကြီးရဲ့မှာရောတော်တော်များများပေါ်ပေါက်လာတာတွေရှိတယ်ပေါ့နော်ပရိယတ်ဒီစာပေတွေတင်ရလေ့ကျက်ပြီးတော့စာသင်တိုက်တွေလည်းပဲအတီးအီးပေါ်ထွန်းလာတာရှိတယ်ပေါ့နော်ယဟန်ပညာရှိလူပညာရှိပုဂ္ဂိုလ်ကြောင့်မော်ဒီအမတန်မှများပြားတဲ့ခေပေပေါ့နော်စာပေပရိယတ်ဒီတော်တော်ထွန်းကားတဲ့ခေလို့ပြောရမယ်အဲ့တော့လူပုဂ္ဂိုလ်တွေထဲမှာဆိုလို့ရှိရင်အဲပေကြီးတို့ဆိုရင်တောင်းတောင်းပြီးတော့နေတာပဲတင်ကြဆိုလို့ရှိရင်ဦးဇင်းတို့ဒီဖတ်ရတဲ့စာထဲမှာဆိုလို့ရှိရင်ထမင်းဟိုးတအိုးတော်မှမကျက်သေးဘူးတင်းကြတအိုးကကုံသွားပြီရသွားပြီဆိုတာတွေရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့ပေါ့နော်ဒီအဲ့ဒီခေတ်မှာလူတွေဆိုရင်တကယ်ပဲပရိယတ်တိစာပေကိုပေါ့နော်လေ့လာလိုက်စားကြတယ်ပေါ့နော်ဒီလိုများတဲ့ခင်ဗျသူ့ကိုတုတယုကခေတ်ဆိုပြီးတော့ခေါ်တယ်ပေါ့နော်သာသနာ1500ကနေ2000ထိနော်သာသနာ2500 2500အထိကိုသူကဒါနယုကခေဆိုပြီးတော့ခေါ်တယ်သာသနာ2000မှ2500အထိအဲ့ဒီခေတ်မှာမွေးကြတဲ့လူပြည့်ကြတဲ့ရဟန်းရှင်လူတွေရဲ့စိတ်ဓာတ်တွေဟာဘာပဲအဓိကများကြတယ်လေဆိုရင်လူမှုတမ်းမှုပဲအဓိကများကြတယ်ပေါ့နော်ဒါကြောင့်မို့ဒါနယုကခေလို့ခေါ်တယ်ပြီးကန်စွန့်ကျဲတဲ့ပုဂ္ဂိုလ်တွေမတန်မှများတယ်2000ကနေ2500တွန်းမြတ်စွာဘုရားရဲ့သာသနာကိုချီးမြှောက်ကြတယ်ပေါ့နော်ပစ္စည်းအနောက်ကပစ္စည်းလေးပါးတွေနဲ့ထောက်ပံ့လူတန်းတွေပေါ့နော်ကြောင်းတိုက်ကြီးတွေဆိုရင်လည်းတီးတီးဟီးခနဲ့ပေါ်လာအောင်အထောက်ကြတယ်ပေါ့နော်ကိုယ်မှာရှိတဲ့ပစ္စည်းဥစ္စာတွေစွန့်လွတ်ပြီးတော့လည်းပဲသာသနာကိုချီးမြှောက်ထောက်ပံ့လူတန်းကြတာဒီများပြားကြတယ်ပေါ့နော်စွန့်ကျဲပေးကမ်းဖို့ရတဲ့နှမျောတွန့်တုံမှုမရှိကြတာဒါသာသနာနှစ်2000မှနှစ်2500အထိကိုဒါဒီဒါနယုကခေတ်ဆိုပြီးတော့ခေါ်တယ်ပေါ့နော်အဲ့တော့ခေတ်နေရာပြင်ပြောမယ်ဆိုရင်ဝိမု ക്തി ယုကခေတ်မြတ်စွာဘုရားပရိနိဗ္ဗာန်စံတဲ့နေရာနေရွတ်ပါတယ်သာသနာနှစ်900အထိဒါဝိမု ക്തി ယုကခေတ်ဝိပဿနာတရားတွေအဓိကအားထုတ်ကြတဲ့ပုဂ္ဂိုလ်တွေများတဲ့ခေတ်နောက်သာသနာနှစ်900ကနေ1000ထွီကိုတမာရီယူကာခေအဲ့ဒီချိန်မှာကမြေချုံမိုးပြန်စန္ဒေကိုအပိညာဉ်တွေရကြတဲ့ပုဂ္ဂိုလ်တွေများတဲ့ခေတမထအားကောင်းတဲ့ခေပေါ့နောက်သာသနာနှစ်1000ကနေ1500ထီကိုကိုကျင့်သီလကိုပဲအဓိကထားပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေများသည့်အတွက်တိလာယုကခေနောက်သာသနာနှစ်1500ကနေနှစ်2000အထိကိုဇာဘိပရိယတ္တိထွန်းကားသည့်အတွင်းမှုဇာဘိပရိယတ္တိတက်မြောက်သည့်အကျော်မော်ဒီပေါ်ထွက်သည့်ခင်မို့တုတယုကခေနောက်သာသနာနှစ်2000ကနေနှစ်2500အထိကိုတော့ဒါဒါနယုကခေလို့ခေါ်တယ်ပေါ့နော်လူပုဂ္ဂိုလ်တွေရံပုဂ္ဂိုလ်တွေလူမှုတမ်းမှုအားကောင်းတဲ့ခေပေါ့နော်အခုဦးဇင်းတို့သာသနာက1500ကျော်လာပြီပေါ့နော်အ
ဲ့တော့2500ကနေ2000ဒီ500ကျော်လာတာဖြစ်တည်အတွက်မို့အခုချိန်ကနေစပြီးတော့ပြန်ပြီးတော့ရေးတွက်မယ်ဆိုလို့ရှိရင်သူကဘယ်ခေတ်ကိုပြန်ရောက်သွားမလဲဆိုရင်ဒီခေတ်ငါးမျိုးတွေကဝိမု ക്തി ယုဂခေတ်တပတ်ပြန်လည်လာတယ်လို့ပြောရပါပဲပေါ့နော်ဒီဝိမု ക്തി ယုဂခေတ်သာသနာ2500ကန်ဒီစပြီးတော့ရေးတွက်လိုက်ပေါ့နော်ရေးတွက်လိုက်တဲ့အခါမှာခေတ်ခေတ်လူတွေဟာဒါဝိမု ക്തി ယုဂခေတ်တဲ့တပတ်ပြန်လည်ပြီးတော့မှရောက်ရှိလာတယ်လို့ခေါ်တယ်ပေါ့အဲ့တော့ဝိမု ക്തി ယုဂခေတ်ဖြစ်တည်အတွက်ဘို့ဒီခေတ်လူတွေဟာဘာပဲအဓိကအားထုတ်ကြတယ်လေဆိုလို့ရှိရင်တရားအားထုတ်တဲ့လုပ်ငန်းပိုရေးစိတ်ဝင်စားလာကြတယ်ဝိပဿနာတရားတွေလိုက်စားတဲ့ပုဂ္ဂိုလ်တွေများလာကြတယ်ပေါ့နော်တကယ်မဟုတ်ဘူးလားလို့ဆိုလို့ရှိရင်ဟုတ်တယ်ပေါ့ဘာလို့လဲဆိုလို့ရှိရင်တကြံတို့ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲကြည့်တာတော်တော်များများပါယောဂီတွေပြည့်နေတာများတယ်။ဟိုတဲ့တို့ကန့်ငယ်ငယ်ကလေးလေးတွေပေါ့နော်။ခုနှစ်နှစ်သားအရွယ်လေးတွေ၊ရှစ်နှစ်သားအရွယ်လေးတွေ၊ဆယ်နှစ်သားအရွယ်လေးတွေ၊16ဆကွန်းအရွယ်အရွယ်ကောင်းလေးတွေမှလည်းပဲပျော်ပွဲရှင်ပွဲတွေပေါ့နော်။စွန့်ပြီးတော့တရားထုတ်နေကြတဲ့ပုဂ္ဂိုလ်တွေများပါတယ်ပေါ့နော်။တချို့အရွယ်ကောင်းပညာလည်းပဲတက်ကိုတက်တဲ့ပညာတွေစွန့်ဈေးတင်ဥစ္စာတွေစွန့်ပြီးတော့မှသာသနာပေါင်းတဲ့ပြီးဝင်ပြီးတော့မှတရားကြိုးစားနေတဲ့ပုဂ္ဂိုလ်တွေလည်းများပါတယ်အဲ့တော့ဒီခေတ်ဟာတရားဓမ္မဘက်ကိုအဓိကထားပြီးတော့လိုက်စားကြတဲ့ခေတ်ဝိမု ക്തി ယုဂခေတ်ဆိုပြီးတော့ခေါ်တယ်ပေါ့နော်ဦးဇင်းတို့လည်းအခုရိုက်တာမှဆိုရင်ကလေးလေးတွေပေါ့နော်ဦးဇင်းတို့ရှင်းတဲ့သားလေးတွေပါတယ်17နှစ်ရွယ်သမီးငယ်လေးတွေသားငယ်လေးတွေပါတယ်ပေါ့နော်14နှစ်သားလေးတွေပါတယ်ပေါ့နော်အဲဦးဇင်းတို့ခုနှစ်တန်းကျောင်းသူလေးတွေတို့ရှစ်တန်းကျောင်းသူလေးတွေတို့တကြံဆိုလို့ရှိရင်လည်းပဲ10တန်းကျောင်းသူ9တန်းကျောင်းသူအဲ့ဒီကျောင်းသူတွေတော်တော်များများလေးတွေပါကြတယ်များတယ်တကြံ10ရက်ဆိုရင်ပုံများတယ်ပေါ့နော်တကြံ10ရက်ဆိုရင်အတန်းကျောင်းတွေကလည်းပဲပြီးတာတာဖြစ်တည်တွင်ဖို့ပေါ့နော်တကြံ10ရက်ကနေစပြီးတော့မှຫນွေရာသီကျောင်းတွေမဖွင့်ခင်45ရက်တော်တော်မှဆိုလို့ရှိရင်အဲ့ဒီကျောင်းသူကျောင်းသားလေးတွေတော်တော်များများပါပါတယ်၈တန်း၉တန်း၁၀တန်းကျောင်းသားကျောင်းသူကျောင်းသားလေးတွေပေါ့နော်တို့ရောက်တော့ဦးစင်းကနေပြီးတော့ဒီတရားပြတဲ့အခါမှာတရားရောပြပြရတယ်ပေါ့နော်ယဉ်ကျေးလိမ်ပါဘုဒ္ဓဘုံရဲ့ကျောင်းလေးတွေလည်းပဲဒါသင်ပြရတာမျိုးလေးတွေရှိပါတယ်အဲ့တော့ဒီလိုကလေးငယ်လေးတွေကနေစပြီးတော့မှအသက်ရွယ်ကြီးတဲ့လူကြီးတွေအထိတရားဘက်ကိုပိုရပိုရလိုက်စားလာကြတာများတယ်ပေါ့နော်ဒါကိုဝိမု ക്തി ယုဂခေတ်ဆိုပြီးတော့ခေါ်တယ်ဒါကြောင့်သူရောကိုရောတရားဘက်ကိုအဓိကထားပြီးတော့လိုက်စားနေတဲ့ခေတ်ကာလကြီးနဲ့ကြုံနေတဲ့အချိန်မှာနဲ့ဒီဝိပဿနာတရားတွေကြိုးစားပန်းစားနဲ့ပွားများအားထုတ်ဖို့မမေ့ပါနဲ့တဲ့ဒါကြောင့်မို့လက်ဒီဆရာတော်ဘုရားကြီးကအခွန်ကောင်းတယ်လမလို့နေပေါ့နော်အခွန်သာတုံမယုံကြည်အရှုံးနှင့်ပြင်မရှိပြီစသည်အပြင်ဒါတွေနဲ့ဆုံးမဩဝါဒပေးခဲ့တာပေါ့နော်ခွန်သာခိုင်းမှမလိုက်ခြင်းလျင်အမိုက်နှင့်ပြင်မရှိပြီခွန်သာဆဲမှမခဲခြင်းလျင်အလွဲနှင့်ပြင်မရှိပြီခွန်သာတုံမှမယုံကြည်လျင်အရှုံးနှင့်ပြင်မရှိပြီပေါ့နော်အဲ့တော့ဆရာတော်ကြီးပြောတဲ့စကားလေးတွေကမတန်မှမတားစရာကောင်းပါလေပေါ့နော်အဲ့တော့ကိုကတရားဓမ္မလိုက်စားတဲ့အခါမှာဇာတော်ပြားကြီးရေးသားတဲ့လေတီတီပဏီတွေအများကြီးပဲရှိတယ်ပေါ့နော်ဒီလေတီတီပဏီတွေကဖတ်တဲ့အရာတွေပဲပေါ့နော်ကိုမှာအာလတ်ကျင်နေရှိတယ်ဆိုရင်ကိုကလေတီတီပဏီတွေဖတ်ပါပေါ့နော်ခွန်တာဒုံမမယုံကျင်လေအရှုံးနဲ့ပြင်မရှိပြီပေါ့နော်ခုချိန်ကယုံလို့အကောင်းဆုံးချိန်ပဲတင်ညာတွေလည်းပုံပြတယ်တရားဓမ္မတွေလိုက်စားတဲ့ပုံကိုယ်တွေလည်းများတယ်ပြတာပြီးတဲ့ပုံကိုယ်တွေလည်းများတယ်အဲ့ဒါဟိုမှာကိုကဒါယသမီးကြီးနုံထဲမှာနှစ်နေပဲလို့ဆိုလို့ရှိရင်ဘဝတန်တရာတိချောင်းလုံးနှစ်တော်ပဲပေါ့နော်ဒီဘဝမှာနေရသလုံးနဲ့နောင်လည်းပဲနေအောင်ပါပဲပေါ့နော်တကယ်အချိန်တကယ်ရေတကယ်ဘေးနဲ့ကြုံလာခဲ့ပြီဆိုရင်ဒါသမီးကြီးကကိုကောက်ခွဲပြီးမှာမဟုတ်ဘူးသောရှောက်ပြီးမှမဟုတ်ဘူးပေါ့နော်တကယ်အားကိုရမှာကကိုလှုပ်ထားတဲ့
ဒါနသီလဘာဝနာတရားတွေပဲကိုယ့်ရဲ့အားကိုးရာစုပ်ကိုင်စရာအစစ်ဆိုတာဖြစ်မှာအဲ့တော့ကိုကဘာလို့ရမလဲတတ်နိုင်တယ်လို့ကိုယ့်ရဲ့မိဘတာဝန်ပေါ့နော်လှုပ်တင်လှုပ်ထိုက်တဲ့တာဝန်ဝတ္တရားလေးတွေခြေပွန်အောင်လှုပ်ပြီးသွားပြီးဆိုရင်ယုံဖွဲ့ရမယ်ပေါ့နော်ဒီသားရေးသမီးရေးဒီနွန်နေတဲ့ကနေယုံထွက်နိုင်အောင်ကြိုးစားရမယ်ပေါ့နော်ဒါကိုပြောတာပေါ့နော်ခွန့်တာတုံးမမယုံကျင်ရင်အရှုံးနှစ်ပြင်မရှိပြီပေါ့နော်ဒီခေတ္တကာလဒီအချိန်ဒီဒီလိုခွန်ကောင်းတွေကြုံနေတဲ့အခိုက်တန့်ကုန်မှမယုံဘူးဆိုလို့ရှိရင်တော့တဲ့ရှုံးပြီပေါ့ဒီဘဝမှာလည်းရှုံးနောင်တန်တနာလည်းရှုံးပေါ့နော်ဘဝမှာအရှုံးသမာတက်တက်ဖြစ်သွားပြီပေါ့နော်ခွန်တာတုံးမှမယုံကျင်ရင်အရှုံးနှစ်ပြင်မရှိပြီခွန်တာစေမှမခဲကျင်ရင်အလွဲနှစ်ပြင်မရှိပြီပေါ့နော်အခွန်ကလည်းပဲအများကြီးတားနေတာပေါ့နော်ဘာလို့လဲပေါ့နော်မြတ်စွာဘုရားသာသနာထွန်းကားတဲ့ခေတ်မှာလူဖြစ်တယ်အဲ့တော့မျက်စိတွေကလည်းကောင်းနားတွေကလည်းကောင်းခြေလက်အင်္ဂါတွေကလည်းစုံအသိဉာဏ်ကလည်းရှိမျက်စိကြီးကောင်းခြင်းကြောင့်ဘုရားတွေဖူးရတယ်နားကြီးကောင်းခြင်းကြောင့်သူတော်ကောင်းတရားတွေနားထောင်ရတယ်ဒါကြောင့်ဦးဇင်းတို့ခဏခဏပြောတယ်သာသနာနဲ့တွေ့ကြုံရသောမျက်စိနားတို့ရဲ့ကောင်းခြင်းဟာတန်ဖိုးမဖြစ်နိုင်ဘူးအဲ့တော့ဒီသာသနာကြီးနဲ့တွေ့ကြုံနေတဲ့အခိုက်အတန့်မှာမျက်စိတွေကောင်းနားတွေကောင်းတယ်ဒါဘယ်လိုမှတန်ဖိုးဖြစ်လို့မရအောင်နောက်အသိဉာဏ်ကလည်းပဲကောင်းပြန်နေပေါ့နော်အဲ့တော့လုံနိုင်ကောင်းနိုင်တဲ့ခြေလက်အင်္ဂါတွေကလည်းအပြည့်စုံရှိနေတာပေါ့နော်ဒါအခွန်ကြီးကကိုယ့်ဘက်မှာရှိတယ်ပေါ့နော်အများသူငါတွေပြောတယ်ရာသီဥတုကကိုယ့်ဘက်မှာဆိုတယ်ပြောအခွန်ကြီးကကိုယ့်ဘက်မှာအများကြီးပဲရှိနေတာတော်ကိုကနေပြီးတော့မှယုံထွက်ရမယ်ပေါ့နော်ဒါကြောင့်မို့ခွန်တာစေမှမခဲကျင်လျင်နဲ့မကြိုးစားကျင်လျင်ပြောတာအလွဲနှင့်ပြင်မရှိပြီပေါ့နော်ဦးဇင်းတို့လွဲခဲ့ရတယ်ပေါ့နော်ဘဝတန်တာတစ်လျှောက်ဂင်္ဂါတခါတည်းရတော့ဦးဇင်းကစဉ်းစားမိတယ်ဂင်္ဂါဝါလူတဲစုမကပွန့်တော်မူကြကုန်သောဖျားစုစုဦးဇင်းတို့ဒီမှာဘုရားစုစုတွေပွန့်သွားတာဘလောက်တီပွန့်တယ်လေဆိုရင်ဂင်္ဂါဝါလူသဲစုမကဂင်္ဂါဝါလူသဲစုမကမရေအတွက်နိုင်အောင်ဘုရားပွန့်တယ်လို့ပြောတာဒီပဋကမာမှာတော့ဘုရား၅စုပွန့်ပဲပေါ့နော်၄စုဟာဥစဉ်တို့လွဲခဲ့ပြီးပြီဒီပဋကမာမှာပဲဒီ၄စုတင်လာလို့ဆိုတော့မဟုတ်ဘူးဟိုဂင်္ဂါဝါလူသဲစုမကပွန့်တော်မူခဲ့တဲ့ဘုရားစုစုတွေကိုဥစဉ်တို့ကလွဲအောင်လေလာခဲ့တဲ့အရေးချင်းရှိတဲ့ပုံကိုယ်ဒီပေါ့နော်တစ်ဘက်ကနေတွေးမယ်ဆိုလို့ရှိရင်တော့ဘုရားစုစုကိုတောင်းမှလွဲအောင်ရှောင်နိုင်ခဲ့တဲ့အရေးချင်းကတော်ရုံတိုင်ရုံအရေးချင်းတော့မဟုတ်ဘူးပေါ့နော်ဦးဇင်းတို့အပါဝင်မိမိတို့ရောပေါ့နော်ဘုရားစုစုငင်္ဂဝါလူတဲစုမကဖွင့်တော်မူတဲ့ဘုရားစုစုအားလုံးကိုလွဲအောင်ရှောင်နိုင်ခဲ့တဲ့အရေးချင်းရှိတဲ့ပုံကိုယ်ဒီလို့ဒီဘက်ကနေပြောမယ်ဆိုရင်တော့ပြောလို့ရတယ်ပေါ့နော်ဒီအရေးချင်းကကောင်းတဲ့ဘုရားတော့မဟုတ်ဘူးပေါ့နော်ဘုရားစုစုအကုန်လုံးဥစဉ်တို့ရှောင်ခဲ့တယ်ပေါ့နော်ဘုရားစုစုကပွန့်သွားတာကျွတန်းဝင်တဲ့ပုံကိုယ်လေးထဲမှာမပါဘူးသာသနာတော်မှာအထူးကမိုက်ကန်းကြီးတယ်လို့ဆိုတဲ့ရှင်ဒီဝရဒတ်သူဆိုလို့ရှင်ဒါသူတို့လက်မှတ်တွေရပြီးသွားပြီဘယ်ချိန်မှာကျွတန်းဝင်ပြီဆိုတဲ့အရာတွေလက်မှတ်တွေကရှိပြီးသွားပြီဥစဉ်တို့မှာလက်မှတ်တွေကမရှိသေးဘူးပေါ့နော်အစာမတင်သန္တရာကြီးကနေလာပြီးတော့အဆုံးကလည်းလေမပြင်းသေးဘူးပေါ့နော်တခါလေဦးသင်တို့တငယ်ချင်းနေနဲ့ရဲလာမောလာပြောတာလေးတွေရှိတယ်အတို့တွေကမြတ်စွာဘုရားရှင်ကိုတော်မြတ်ကိုမနက်ကလက်ညိုးပေါင်းတစ်ထောင်နဲ့လာပြီးတော့တိုက်တဲ့ချိန်မှာအဲ့ဒီထဲမှာများလက်ညိုးတညိုးအဖြစ်ပါနေတဲ့ပုံကိုယ်တွေလားမသိဘူးပေါ့နော်ဒါကြောင့်ကိုတန်မိုက်တဲ့ပုံကိုယ်တွေတောင်မှကျွတ်တန်းဝင်ပဲလက်မှတ်လေးတွေကသူတို့မှာကိုင်းဆောင်ထားခဲ့ပြီပေါ့နော်ဒါကြောင့်မို့ကိုကိုကိုပေါ့နော်အလိမ္မာတုံးကြီးတွေအတော်ဆုံးပုံကိုယ်ကြီးတွေပေါ့နော်ဒီလိုမတွေးဘူးတို့အပ်တယ်ပေါ့နော်ဒါကြောင့်ခွန်တာစေမမခဲခြင်းလျင်အလွဲနှင့်ပြင်မရှိပြီတဲ့ခွန်တာခိုက်မမလိုက်ခြင်းလျင်အမိုက်နှင့်ပြင်မရှိပြီပေါ့နော်ခွန်ရေးခါရေးခွန်ကောင်းနေတာပေါ့နော်အဲ့တော့ရည်ချင်းရှိတဲ့ပုဂ္ဂိုလ်ဟာအခွန်ရေးကြုံလာပြီဆိုရင်ယူတက်ဖို့လိုအပ်တယ်ပေါ့နော်ရေးခုလည်းပဲပေါ့နော်တကယ်သာသနာကြီးနဲ့ဂျုံအဲ့တော့ပြတာပြီးမဲ့ပုဂ္ဂိုလ်တွေလည်းရှိဒီစနစ်တွေလည်းပဲရှိဒါကိုကကြိုးစားယုံမထွက်ဘူးဆိုလို့ရှိရင်ကိုယ့်လောက်မိုက်တဲ့ပုဂ္ဂိုလ်ဆိုတာ
မရှိဘူးပေါ့နော်ဒါကြောင့်မြတ်စွာဘုရားဆုံးပါတယ်ဘောကခလာနခိပယိจิตတော်တဲ့အချီအနီအချိန်မကုန်ကြစင်နေပေါ့နော်လုံလဝိရိယစိုက်ခိုင်းတာတနေ့ကုန်သွားတဲ့အခါတည်းရကုန်သွားတဲ့အခါကိုယ့်ရဲ့ဘဝအိပယ်ရှိဖို့ရအတွက်ကျူစာခိုင်းတာပေါ့နော်ပြည်သင်တော်ရဆရာတော်ပြရရန်လေးပဲဒါဆုံးမတာပဲပေါ့နော်ကိုလိုအားကကိုရတာကိုနေအတွက်ကိုရတာဘသူမှလုတ်ပြီးလို့မရဘူးပေါ့နော်အဲ့တော့တရားထုတ်တဲ့အခါမှာလည်းပဲကိုလိုအားကကိုရတာပဲကိုနေအတွက်ကိုရတာပဲဘသူမှလုတ်ပြီးမှာမဟုတ်ဘူးအဲ့တော့ဦးဇင်းတို့ဆိုရင်ဒါညနေ6:00နာရီတိုင်းတရားဟောပြလိုက်တယ်ဟောပြီးသွားပြီဆိုရင်ကိုရဲ့အိမ်မှာဘာလုပ်ရမလဲဆိုရင်လုတ်အားကရအောင်ယူရမှာနေအတွက်ရအောင်ယူရမှာဦးဇင်းတို့အပြင်မှာအလုပ်လုပ်ပြီးဆိုရင်ဇီပွားရေးပေါ့နော်စာရေးစာဝတ်နေရေးအတွက်အလုပ်တွေလုပ်ကြတာအလုပ်တွေလုပ်တဲ့အခါမှာပေါ့နော်တနေ့လုံအားကရှိတယ်တစ်လလုံအားကရှိတယ်တစ်နှစ်လုံအားကရှိတယ်ပေါ့နော်အဲ့တော့ကိုယ်ဘဝအတွက်ရောဓမ္မလုံအားကဘယ်လောက်ယူသလဲပေါ့နော်တနေ့ကုန်သွားတဲ့အခါမှာကိုယ်ကိုပြန်ပြီးတော့စစ်ကြည့်ကိုဒီနေ့ဓမ္မလုံအားကလေးဘယ်လောက်ရသလဲတပတ်ကုန်တဲ့ကာမစစ်ကြည့်ငါတပတ်ဓမ္မလူအားကဘယ်လောက်ရသလဲတလကုန်သွားတဲ့ကာမစစ်ကြည့်ဓမ္မလူအားကဓမ္မဖက်ဘယ်လောက်နာရီမိနစ်တွေအချိန်ပေးပြီးတော့မှလုံနိုင်ခဲ့တယ်ပေါ့နော်ဦးသိန်းတို့စာရေးဒါရစာဝတ်နေရေးအတွက်အလုပ်တွေလုပ်တယ်ပေါ့နော်တရက်ကုန်တော့လူအားကရတယ်ဘယ်လောက်ပေါ့နော်တလကုန်တော့လေဘယ်လောက်ဆိုပြီးတော့လူအားကတွေထုတ်ချက်ရတယ်ပေါ့နော်ကိုယ်လည်းပဲဦးသိန်းတို့ဓမ္မလူအားကကိုယ်တိုင်ပဲရှာဖွေပြီးတော့ယူရမှာပဲဘယ်သူမှလုပ်ပြီးလို့မရဘူးကိုယ်လူအားကကိုရတာကိုနေအတွက်ကိုရတာဘယ်သူမှကူညီပေးမှာမဟုတ်ဘူးတဲ့လောက်ကင်ပြီးမှာမဟုတ်ဘူးပေါ့နော်အဲ့တော့ဒီဓမ္မလူအားကတွေကပြည်သင်တော်ဆံတွေတန်တိတိခေါ်တဲ့တကယ်လို့ရင်တကယ်ချိုးရှိမယ်တကယ်ရမယ်ပေါ့အာကာလိခေါ်အချိန်မဆိုင်ဘူးတဲ့ချက်ချင်းကိုရမှာကိုနေအတွက်ကိုရအောင်ယူဆိုပြီးတော့မြေသိန်းတော်ရဆရာတော်ပြာကြီးဩဝါဒပေးတဲ့အခါလေးရှိတယ်ပေါ့နော်ဩဝါဒဒီရှိတယ်ကိုလိုအားကကိုရတာကိုနေအတွက်ကိုရတာဘသူမှလုပ်ပြီးလို့မရဘူးဒါကြောင့်ဦးသိန်းတော်နေ့စဉ်နေ့စဉ်အိမ်မှာတရားထိုင်ဆိုတာကိုရဲ့နေအတွက်ကိုရဲ့ဓမ္မလုံအားကကိုနေ့စဉ်ဒီတိုင်းယူခိုင်းတာပေါ့နော်ဓမ္မလုံအားကဒီယူပြီးတော့မှစုသွားရမှာအဲ့ဒါလို့စုနေတာကိုပဲဒါပါရမီတွေဖြည့်နေတယ်လို့ခေါ်တယ်ပေါ့နော်စုနေရမှာပဲပေါ့နော်ဦးသိန်းတို့ခဏခဏပြောတယ်တရားရတာမရတာကိုယ်ပိုင်မဟုတ်ဘူးတရားပုံမှန်ထိုင်နေဖို့ရကိုယ်အလုပ်ပဲပေါ့နော်လူဆိုတာအလုပ်ရှိမှဂုဏ်ရှိတယ်ဆိုပြီးတော့မှပြောကြတယ်ပေါ့နော်အဲ့တော့အခုလည်းပဲဓမ္မလူအားကနေ့စဉ်ယူရမှာပဲပေါ့နော်နေ့စဉ်နေ့တိုင်းအချိန်ပေးပြီးတော့မှတရားထုတ်ရမယ်တော့တရားထုတ်တဲ့အခါမှာတော့အမျိုးမျိုးတော့ဖြစ်တာပဲပေါ့နော်ရာသီဥတုတွေပေါ်ပြန်တလူမျိုးကိုယ်စိတ်ကလေးရလည်းပဲပြင်းတဲ့ခါနေလည်းပဲရှိတယ်တရားမှတ်ခြင်းတဲ့ခါလည်းရှိတယ်တရားမမှတ်ခြင်းတဲ့ခါတွေလည်းရှိတယ်အများအပြားမှာတရားမှတ်ခြင်းတဲ့စိတ်တော့ဖြစ်နေတာမျိုးတော့မရှိဘူးပေါ့နော်ထမင်းစားရတယ်လူစားကောင်းတဲ့နေ့တွေလည်းရှိမယ်စားမကောင်းတဲ့နေ့တွေလည်းရှိပါပဲပေါ့အဲ့တော့ဒီသဘောပါတရားလေးကိုကိုယ်ကစဉ်းကျင်ပြီးတော့တရားမှတ်ခြင်းတဲ့နေ့တွေလည်းရှိမှာပဲမှတ်ခြင်းတဲ့နေ့တွေလည်းရှိမှာပဲမှတ်ခြင်းတဲ့နေ့တွေကကိစ္စမမရှိပြင်မဲ့မှတ်ခြင်းတဲ့နေ့တွေရောက်တော့ကိုယ်စိတ်ကလေးကိုပြန်ပြန်ပြီးတော့မှစုံမရမယ်ပေါ့နော်ဒါနဲ့ဥစဉ်တို့ပေါ့နော်စကြောင်းလေးတစ်ခုရှိတယ်ပေါ့နော်ကိုယ်စိတ်ကိုပြုတ်ပြင်စုံမပြီးတော့မှဒီရဟန္တာဖြစ်သွားတဲ့စကြောင်းလေးတစ်ခါကကလေးလေးတယောက်တဝတိမြေဆွေးမှာပေါ့နော်တောင်းစာနေတာသူရဲ့ဝတ်စားတွေကလည်းစုပ်ပြဲပြီးတော့မှဖာတရာတီအောင်ကိုချုပ်ဆက်ထားတယ်။တနေ့ရှင်သာတိပုတ္တရာကဆုံးကံကြွားရင်းတဲ့ဒီကလေးလေးကိုတွေ့တဲ့အခါမှာသနာကရုဏာစိတ်တွေဖြစ်ပြီးတော့မှကလေးလေးကိုခေါ်ပြီးတော့မှမေးတယ်။မင်းနဲ့ကိုရမိုးချင်ဘူးလားဆိုတော့ဒီကလေးကဘာပြန်ပြောတယ်လဲဆိုတော့ရှင်ဖျားတဲ့တပည့်တော်လိုအချိန်မဲ့အနေမဲ့လမ်းဘေးမှာတောင်းဆာနေတဲ့ပုဂ္ဂိုလ်တယောက်ကိုဘယ်သူကအဖက်လှုပ်ပြီးတော့သန္ဒနာပေါင်းတဲ့သွသွန်ပြီးမှလေဆိုတော့ရှင်သာတိအရှင်အာနန္ဒာကခေါ်သွားပြီးတော့မှမြတ်စွာဘုရားရဲ့ထံပါဒီကလေးလေးကိုဒါရှင်သာမဏေပြုတ်ပြလိုက်တယ်ပေါ့နော်သင်္ကန်းစီးပြလိုက်တယ်အဲ့တော့သင်္ကန်းစီးပြလိုက်ပြီမဲ့ဒီကလေးကမပြောဘူးသန္ဒနာပေါင်းမှာ तू ကဘာအမှတ်ရတာလဲဆိုလို့ရှိရင် तू သန္ဒနာပေါင်းဝင်လာတဲ့အခါမှာ तू ဝဲခဲတဲ့ဗ
အဆိုးဆုပ်တဲ့အင်ကြီးဆုပ်တို့တောင်းစားတဲ့ပိန်ချုံလိန်နေတဲ့ခွက်လေးတို့အဲ့ဒါလေးကိုတနေရာလေးမှာသွားပြီးတော့တိမ့်တာတာဒီအဝတ်ဆုံးတဲ့ခွက်ဆုပ်ကိုအမှတ်ရပြီးတော့ဒီကလေးဟာလူထွက်ကျင်တဲ့စိတ်ကလေးတွေဖြစ်တာဖြစ်တဲ့အခါမှာဘာလုပ်တယ်လို့ဆိုလို့ရှိရင်သွားပြီးတော့မှအဲ့ဒီတိမ့်ထားတဲ့နေရာကိုသွားတာအဝတ်ဆုံးတဲ့ခွက်ဆုပ်တိမ့်ထားတဲ့နေရာကိုသွားပြီးတော့ကိုယ့်ကိုယ်ဆုံးပါဘလို့ဆုံးပါတယ်ဆိုတော့အဝတ်ဆုံးတဲ့ခွက်ဆုပ်ကလေးကိုင်းပြီးတော့မင်းဟာတဲ့ဟောဒီအဝတ်ဆုပ်ကြီးကိုဝတ်ဟောဒီခွက်ဆုပ်ကြီးကိုကိုင်းပြီးတောင်းစားခြင်းနဲ့အောက်တန်းစားဘဝကိုမင်းဟာပြန်သွားခြင်းနေတယ်တဲ့ဒီလောက်မြင့်မြတ်တဲ့ဘဝကနေခုံချပြီးတော့ဟောဒီအဝတ်ဆုပ်ကြီးကိုဝတ်ဟောဒီခွက်ဆုပ်ကြီးကိုကိုင်းပြီးလူတိုင်းကအထင်သေးအမြင်သေးနဲ့ကြည်ရတဲ့ဘဝကိုအောက်တန်းကြတဲ့ဘဝကိုမင်းဟာပြန်သွားကျင်တာတဲ့မင်းရဲ့ဘဝဟာတော့အမြဲတမ်းပဲအောက်ကျနောက်ကျဖြစ်တော့မှာပဲထက်တန်းစားဆိုတော့မဖြစ်တော့ဘူးဒီလိုဆုံးမလိုက်တဲ့အခါမှာဒီကလေးလေးရဲ့စိတ်ကလေးကပြန်ပြီးတော့မှငြိမ်သွားတယ်သာသနာ့ဘောင်မှာတပန်းပျော်မွေ့သွားတယ်ပေါ့နော်နောက်တစ်ခါနောက်တစ်ရက်မှလည်းပဲဒီလိုပဲစိတ်ကဖြစ်ပြန်ရောဒီလိုပဲသွားတော်ပြီးတော့ဆုံးပါတာဒါနဲ့ခြားတော်ရန်တွေကပြင်းနေပေါ့နော်ဟာကိုရင်ပေါ့နော်ပင်ဟိုတစ်ပင်နားလေးကိုတွတ်တော်ပြီးတော့မှတယောက်တည်းအဝတ်ဆုံးတဲ့ကွက်ဆုပ်လေးကင်ပြီးတော့မှလုံနေတာမင်းဘာတွေလောက်တာလေးဆိုတော့ကိုရင်လေးကပြောတယ်ပေါ့နော်ရှင်ဗျာတဲ့တပည့်တော်ဆရာနဲ့တွားတွေ့တာပါဗျာတဲ့ဆရာသမားရဲ့အဆုံးအမကိုတွားပြီးတော့မှခန္ဓာကလေးကဘာလောက်တာကိုရင်လေးကဘာလောက်တာလေးဆိုတော့ဒီအဝတ်ဆုံးတဲ့ကွက်ဆုပ်ကလေးကိုသူ့ရဲ့ဆရာသမားဆိုပြီးတော့မှသတ်မှတ်ထားတာပေါ့နော်เออだจังหมดปอนอไอ้หลุตั้มมาเย็นเนี่ยตั้วไล่ลาไล่ตั้วไล่ลาตะเพี้ยๆจิ้นเนี่ยดิโกยเนี่ยสิกริยาเหงิ่งตั้วดิเหงิ่งตั้วได้กามาชินอนันตะนี่พี่တော့มาปอนอเตียพี่ได้กามาดิโกยเลี้ยหายันดาผิดตั้วดิปอนอยันดาผิดตั้วได้กามาปอนอดิโกยเลี้ยเนี่ยโกยเลี้ยอวิสงฆ์เนี่ยกั่วสุติ้งถ่าในเนี่ยตั้วเสียไม่รู้တော့ไม่รู้ได้กามาปอนอติชายันเนี่ยสะสุพี่တော့เมจาအကိုရင်ပေါ့မင်းဆရာသမားဒီမသွားတော့ဘူးလားသွားတာမတွေ့ဘူးဆိုပြီးတော့မေးတယ်ရှင်ဘုရားတဲ့ဘုရားတပည့်တော်ဆရာသမားနဲ့အဆက်အသွယ်ရှိနေတုန်းကသာလေတပည့်တော်သွားခဲ့တာပါဗျာတဲ့အခုတပည့်တော်အဆက်အသွယ်ပြတ်သွားပြီဗျာတဲ့သွားလို့မရမသွားတော့ပါဘူးဗျာဆိုတော့တခြားရန်နေရမကြည်နှက်ကြအောင်ဟာဒီကိုရင်လေးကငငယ်ရွယ်နဲ့တရားစကားတွေပြောတယ်ဆိုပြတ်စွာဘုရားကိုသွားတိုင်းတိုင်းတဲ့အခါမှာမြတ်စွာဘုရားရှင်းပြတယ်ဟုတ်တယ်တဲ့ဒီကိုရင်လေးဟာသူသာသနာ့ဘောင်မှာပျော်ဖို့ရာအတွက်နေ့စဉ်နေ့တိုင်းတဲ့သူလူဘဝတုန်းကဝတ်ခဲ့တဲ့ဝတ်ဆုံးတဲ့ခွက်ဆုပ်ကလေးတင်ထားတဲ့နေရာလေးကိုသွားပြီးတော့အထာလေးကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုပြန်ဆုံးမပြီးတော့မှတိဆောက်ယူခဲ့ရတာတဲ့အဲ့လိုတိဆောက်ယူရင်တိဆောက်ယူရင်တဲ့ဒီကိုရင်လေးရဲ့စိတ်ကလေးဟာရင့်ကျက်တည်ငြိမ်သွားပြီးတော့ဝိပဿနာတရားတွေတင်ပြီးတော့ရှုလိုက်တာမို့ဒီကိုရင်လေးဟာတဲ့ရမ်းတာဖြစ်နေပြီတဲ့ဒါကြောင့်မို့သူဟာဆရာသမားနဲ့အဆက်အသွယ်ပြတ်သွားပြီဆိုတဲ့စကားကိုသုံးလုံးတာဆိုပြီးတော့မြတ်စွာဘုရားကရှင်းပြတာမျိုးတွေရှိတယ်ပေါ့နော်ဒါကြောင့်မို့ကိုကိုကတရားမမှတ်ခြင်းတဲ့အချိန်ဒီမှာကိုကိုပြန်ပြီးတော့မှဆုံးမရမှာပေါ့နော်အေးအခုချိန်မှမှကိုကတရားမမှတ်ဘူးဆိုရင်ဒီနွန်ထဲမှာပဲလွန်လက်တော့မယ်ပေါ့နော်ကောင်းဖို့ရမရှိဘူးဒီလိုကိုယ်ကိုဆုံးမပြီးတော့မှတရားထိုင်နိုင်တဲ့လေးကျင့်တရားထိုင်တဲ့အလုပ်ကလေးဆွဲမြဲသွားအောင်ကိုကလေးကျင့်သွားရမှာပဲပေါ့နော်ဒါဟုတ်ပဲကိုနေအတွက်ကိုရအောင်ယူတယ်လို့ပြောတာပေါ့နော်ဒါကြောင့်မြေသိန်းတော်ဆရာတော်ဘုရားကြီးကကိုလုံအားကကိုရတာကိုနေအတွက်ကိုရတာဘသူမှလုတ်ပြီးလို့မရဘူးပေါ့နော်ဘသူမှလုတ်ပြီးလို့မရတကယ်ပဲနေစဉ်တရားအထုံပဲဆိုရင်တန်တိတိကောတကယ်လို့ရင်တကယ်ကျိုးရှိတယ်။အကာလိကောအချိန်မဆိုင်ဘူးပေါ့နော်။အချိန်မဆိုင်ဘူးဆိုတော့နောင်ဘဝမှရတာမဟုတ်ဘူး။ချက်ချင်းပဲဓမ္မရဲ့ကျေးဇူးကိုဓမ္မရဲ့အကျိုးတရားတွေကိုမိမိတို့ကြက်ကြက်နက်နက်ခံစားရမှာပဲဖြစ်တယ်ပေါ့နော်။ဒါကြောင့်မို့ကိုကနေ့စဉ်ပေါ့ဒါနာလေးပြုသီလလေးစောင့်တည်ဒါလေးတွေလုပ်နေုံနဲ့ကျင့်တတ်နေတာမျိုးမဟုတ်ဘဲနဲ့ဝိပဿနာတရားတွေကြိုးစားပြီးတော့ပွားများအားထုတ်ဖို့တို့ရပါလေပေါ့နော်ဒါကြောင့်မို့ဒီနေ့မိမိတို့ဝိပဿနာရှုရမှာကတော့ဒုပပရိကဟပေါ့နော်ရုပ်ကိုသိသိချင်းလို့အဓိပ္ပာယ်ရတယ်အဲ့တော့ကိုယ့်ရဲ့စိတ်ကိုပြန်မထားပြီးတော့ရှုရမလဲဆိုလို့ရှိရင်ရှင်ဝမထားပြီးတော့ရှုရမှာရှုရမယ်ရှုွက်လေးကယောယောယောဆိုပြီးတော့ရှုအဲ့မှာနားတယ်ဆိုရင်
နာတဲ့နေရာလေးကိုသွားနာတာလေးကိုတိချာလေးစုဆိုင်ကြည့်ယောနာတာလေးတိုးလာသလားယောနာတာလေးလျော့သွားသလားယောနာတာလေးပျောက်သွားသလားဘာမှမတွေ့တော့ဘူးဆိုရင်ရင်ဝါမှာပြန်ထားပြီးတော့ယူယောယောယောအဲ့တော့ဝိပဿနာရှုတဲ့အခါမှာပုံတိတကား၃ခွန်မှတ်ဖို့လိုအပ်ပါတယ်နံပါတ်၁ကစိတ်စိတ်ဆက်ဆက်ရှုပါနံပါတ်၂ကစူးစူးဆိုင်ဆိုင်ရှုပါနံပါတ်၃ကအကြည်သမားတက်တက်အနေဖြင့်ရှုပါဘာပဲပေါ်ပေါ်ပေါ်လာတဲ့အရာမှတ်သမျှကိုအကြည်သမားတက်တက်နဲ့စိတ်စိတ်ဆက်ဆက်စူးစူးဆိုင်ဆိုင်ရှုမှတ်ပွားများအထုတ်မယ်ဆိုရင်ရုပ်တရားရဲ့ဖောက်ပြန်တဲ့သဘောတရားတွေကိုချက်ချာနာနာမြင်တွေ့နိုင်ပါတယ်ဆိုတာကိုပြောကြရင်တရားဏီကောင်ကျွာပါတည်ပါာဒူဒူာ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